ကျွန်တော်ကဗီနိုတကောင်ပါဒါပေမဲ့အသက်ရှင်ဖို့9မိနစ်ပဲအချိန်ရပါတော့တယ်9မိနစ်အတွင်းလက်ခံသူအစ်စ်မရှာနိုင်ရင်တော့စွမ်းအားတွေခန်းချောက်ပြီးဒီကဘာပေါ်ကနေထာဝရပြောက်ကွယ်သွားရတော့မှာပါအဲ့အချိန်မှာပဲတိုက်ပေါ်ကနေတခုခုပြုတ်ကျလာတာကိုသတိထားမိလိုက်တယ်အနားကိုသွားကြည့်လိုက်တော့ចောင်းဝစ်စုံနဲ့မိန်းကလေးတစ်ယောက်ဖြစ်နေခဲ့တယ်ကျွန်တော်လည်းဘာမှစဉ်းစားမနေတော့ပဲအဲ့ဒီမိန်းကလေးရဲ့ခန္ဓာကိုယ်ထဲကိုထိုးဖောက်ဝင်ရောက်သွားလိုက်ပါတယ်ခဏကြာတော့လူမိုက်3ယောက်ရောက်လာပြီးစုမိသားစုရဲ့ပန်းလေးတစ်ပွင့်ဖြစ်ရကျိုးနေပါတယ်မင်းရဲ့ကိုလုံးကိုပေါက်ကတကယ်ကိုဆွဲဆောင်မှုရှိတာပဲအကိုကြီးတထေးကသူ့ကိုဖျက်ဆီးခိုင်းရုံပဲပြောတာလေဘယ်လိုဖျက်ဆီးရမလဲဆိုတာတော့မပြောဘူးလေចောင်းသူလေးကငါရဲ့ဝိညာဉ်စွမ်းအားတွေကအဖျက်ဆီးမခံရရင်ဒီနေ့ဒီလိုမျိုးတွေဖြစ်လာခဲ့မှာမဟုတ်ဘူးလို့ပြောကာထလာခဲ့တယ်မင်းကပြန်ခုခံချင်သေးတာလားမင်းရဲ့စွမ်းအင်က18မှတ်ပဲရှိတော့တယ်လို့ကြားတယ်လူတိုင်းအားကြရတဲ့ចောင်းသူလေးဘဝကနေခုတော့ဘယ်သူမှဘီယူမဆိုင်တဲ့အမိုက်ဖြစ်သွားပြီပေါ့ကောင်းကင်ဘုံကနေနေရဲကိုရောက်သွားရတဲ့ခံစားချက်ကဘယ်လိုနေလဲမကြောက်ပါနဲ့မင်းရဲ့ခန္ဓာကိုယ်ကိုအကိုကြီးကစစ်ဆေးပေးပြရစေဦးတရိษံထက်ရုံမာတဲ့ကောင်တေးလိုက်တော့ဆိုပြီးကောင်မလေးကဓာတ်နဲ့ပြေးထုတ်လိုက်ပါတယ်ဒါပေမဲ့လူမိုက်ကောင်ရဲ့စောင့်ကန်ခြင်းကိုသာခံလိုက်ရပါတယ်ဒါပေမဲ့ကောင်မလေးကလက်မလျှော့သေးပဲနောက်တစ်ချိန်ထပ်ပြီးဓာတ်နဲ့ပြေးထုတ်လိုက်ပါတယ်ကို့အခြေအနေကိုမသိတဲ့ကောင်မပဲငါရဲ့ဒိုင်းကာကိုဖောက်နိုင်ရင်မင်းကိုလွှတ်ပေးလိုက်မယ်အာငါလက်အကိုကြီးဒါဘလို့ဖြစ်နိုင်မှာလဲဟေးចောင်းသူလေးငါနာမည်ကလင်ချမ်းပါပြီးတော့ငါကဗီနိုတကောင်ပေါ့ငါမင်းကိုကူညီပေးနိုင်တယ်ဒါပေမဲ့အခြေအနေတစ်ခုတော့ရှိတယ်ဗာအခြေအနေလဲမင်းရဲ့ခန္ဓာကိုယ်ကိုငါစိတ်တိုင်းကြထိန်းချုပ်ခွင့်ပေးရမယ်ကောင်းပြီမင်းကဘယ်မှာလဲငါဘာလုပ်ပေးရမလဲမင်းအခုငါကိုစိုက်ကြည့်နေတာလေအဲ့ချိန်မှာပဲလက်ခံသူနဲ့ပေါင်းဆက်ခြင်းအောင်မြင်ပါသည်လက်ခံသူအစ်စ်အမီလီကွန်လင်းအဲ့နောက်မှာတော့ငါရဲ့ဗီနိုပုံစံကိုပြောင်းပြီးចောင်းသူမလေးကိုအပြေအဝထိန်းချုပ်လိုက်တယ်ចောင်းသူမလေးကတော့ဒါငါခန္ဓာကိုယ်မဟုတ်ရဲ့လားလို့အံ့ဩနေတော့လူမိုက်ကောင်းဆောင်ကဒေါသတကြီးနဲ့သူ့ရဲ့စွမ်းအားကိုသုံးကဓာတ်နဲ့ပြေးဝင်လာခဲ့တယ်ဒါပေမဲ့ငါကလက်တစ်ဖက်ထဲနဲ့ဓာတ်ကိုရိုက်ချူပြီးစောင့်ကန်ပစ်လိုက်တယ်နောက်ထပ်လူတွေကိုလည်းငါရဲ့စွမ်းအားနဲ့တိုက်ခိုက်လိုက်တယ်မင်းတို့သွေးကအရန်ချူတာပဲထွက်ပြေးလို့လွတ်မယ်လို့ထင်နေရလားအကုန်လုံးကိုတက်ပစ်လိုက်တယ်ခဏကြာမှာတော့လက်ခံသူလီကွင်းလင်းကဒါငါမဟုတ်ရဲ့လားကျွန်တော်ကလည်းမဟုတ်ဘူးဒါငါတို့နှစ်ယောက်လုံးပဲပြီးတော့ចောင်းသူလေးမင်းရဲ့ဒဏ်ရာကအတော်ပြင်းထန်တာပဲမင်းရဲ့ဝိညာဉ်စွမ်းအားတွေကပျက်စီးလူနီးပါးဖြစ်နေပြီဟုတ်တယ်ငါရဲ့ဝိညာဉ်စွမ်းအားတွေကိုလွန်ခဲ့တဲ့တစ်လကပြန်ပွဲတစ်ခုမှအဖျက်ဆီးခံခဲ့ရတာဘယ်သူလုပ်တာလဲစီမီသားစုကစီယန်ယူပဲမင်းစိတ်မပူပါနဲ့မင်းရဲ့ဝိညာဉ်စွမ်းအားကိုပြန်ကောင်းအောင်ငါကူညီနိုင်ပါတယ်ရှင်တကယ်ပြောတာလားဟုတ်တယ်ဒါပေမဲ့မင်းဘက်ကပူပေါင်းပေးဖို့တော့လိုတယ်ငါဘယ်လိုပူပေါင်းပေးရမှာလဲ